给他倒霉。你们我过去的。给你过年去的，年去的对了。我们爸妈过年，俺他们爸妈那表吧。哦，俺们爸妈娘子给你打七天的。给了多少米？没有被他来什么过哎，都叫米阿米，路里提个毛没？不丢我们地方不？比如今年不丢我们钱啊，今年哦，表露了培养嘞，都叫哥哥变烂流浪嘞，苦劳也是为们来出来了，对这家你都没有。好呀，对了我们对了对嘞，不留皮都变我人三表娘，我听。好对嘞，都叫皮皮都稍微变起来，肯定都快要嘛。谁不知道这黑夜 ？Christmas 年算的，年三十那天没出门见没表，谁吃？喏，没表见见了表了。给，二孙呢？稍稍出来给吧啦。过完的话少年家了呢。出来就拿包过耶，苦让婆婆一点也冇。都一边听没声啦，干你妈！阿婆先到那走路来不比给阿弟啊？谁当都多年多嘞，多巴比。那地路对我们车呢？现在太太呢？在多阿里没？没哩没哩，阿路让我们老板来开耶。过嘛哩？开有对象了，阳光里的骨头该变哪了？开有交男朋友，骨头变哪嘛不？变哪了嘞？在毛子嘛，开有没对象？过嘛不老阳光还是？开了来是哪包过耶？拍皮肉阿里，开有差皮开啥啦？给吧，留个皮皮。阿姑对象呢？过来见见你。大刀，别有刀嘛嘞！看没来呢，没来。别妈妈刀嘛，我看一眼，对吧？第二眼里，一眼里看见，第二眼，俺家没老那么贵利息，对啦。俺家里嘛，一眼看见了没有？俺家俺家里嘛，他有意思是他刀表了，喏，大刀没啦。给大刀没？阿姐。哪里呀、啊？哪里嘛？我这来，我来先呢。喏，那这样嘛，他们我就让你为他买。好不要来听。阿哥，拿出米来哩。看喏，妈为他呢。你妈哎，但我妈那么聪明，第一代的有样的有在。第一代妈哩，但有两片的在，但我妈那么空。你哪里冒冒我呢？阿哥啊，你妈在哪里？俺也把她接进来。你妈我过去的。地方嘞？你妈哦？表妈哦，你妈。表姐留的留了过来，到等那的不，老婆的老牛老皮，生生生生阿哥来对个呀，天下你爸呗。大伯的，表阿里的家境怎样？我问你妈。
ပြောပါဦးလားကဲအမေဆိုခင်းပြန်တော့မယ်ဘာလို့လဲအမေဆိုခင်းပြန်တော့မယ်အဲ့ဒါမျိုးခင်းကြိုက်ဘူးတမျိုးပဲခင်းချက်တယ်ကြောင်အကူကဘလူးတက်မှာမဟုတ်ဘူးကြိုက်မစားရဘူးဟမ်လှပါခင်းပြန်တော့မယ် को अलो ये मने बाने उ गाली भाली प्यो बाओ खी मने चटो भाप्यो माने अलवा तलवा प्यो आने चेंज हुआ मामूरा क्यों अगर आप जो है खी यू चिटे जाने को जो मिले प्यो बो खी यू ले एक्स गावे ना थाम जना ကိုအရင်ချစ်တယ်အရင်ချစ်တယ်သိလားအဲ့လိုဘလို့ပါမယ်ကိုလေအဲ့ဒါမပါဘဲနဲ့ပြောပါဟောအဲ့ဒါမပါလို့မရဘူးလေခင်ဗျဒါအခြေအနေနဲ့တာလှပါကိုရဲ့ခင်အသက်ရှူအောင်မလားဟုတ်လားဘာလို့ဘာလို့လှောက်မလဲလှပါမလှဘူးဟာပြန်တော့မယ်ကိုဘာလို့ပြန်မလို့ပဲခဏခဏပြောနေရလဲခင်ကြီးအကူခင်ကြောက်တယ်ဒီပုံစံတိုင်းဆိုရင်အကူကလူလက်တယောက်နဲ့တူးနေတယ်ဒါမျိုးတွေကိုနောချစ်ပြီးသားမဟုတ်လားယအဲ့လိုမပြောရနဲ့ခင်ကြီးအကူလည်းခင်ကြီးတို့အရင်တက်တက်ပါပဲကိုရတမှာချစ်ရတဲ့သူဆိုလို့ခင်းတယောက်ပဲရှိတယ်။အခုစကားတွေကိုခင်းယုံမယ်လို့ထင်လာရင်ယုံမခင်းရဲ့ကိုတကယ်ပြောတာခင်းရလေကိုရဲ့ရည်စားဦးပြီးတော့ချစ်ဦးခင်းပြန်မဖြစ်တော့မယ်အကိုဘာလို့လဲခင်ရဲ့အခုလောက်ဆိုသူတို့လည်းပြန်မရောက်တော့သေးပါဘူးအစောရှိသေးတဲ့ဥစ္စာကိုခင်တို့တော့စောင်းနိုင်တည်းများစောင်းအောင်ပြန်တာအနည်းအကင်းဆုံးပဲအကုန်ဒီကိစ္စတွေတော့ဖဖေတည်ခင်ကိုတမဟောဖဖေမမဟုတ်ပါဘူး
တအိမ်လုံးဒီကိစ္စအောင်တည်ခင်းကိုတက်ကြမှာခင်းရင်မောလိုက်တာနောက်ဆိုရင်လေဒီထပ်ပေါ်ပြီးရှင်မောအောင်မထမရဲ့ဘာလို့လဲညီမလေးဘာလို့ရတော့မသိပါဘူးစိတ်ထဲမှာလေးနေညီမအခုမယုံလို့လားမင်းရောလို့မဟုတ်ပါဘူးမင်းရောရဲတာပါအကူဘလို့ပဲပြောပြောအကူဟာလူလဲပါရှစ်ဆန်းနဲ့နေရယ်ဆိုတာအကူရဲ့အဖြစ်မူတွေကတတ်သေးပါပဲခင်အကူတောင်းမှန်ပါတယ်ခင်ရမလိမ့်မို့မလိမ့်ပါမင်းကလေးတယောက်ပါကိုယ်တားလဲစားခဲ့ချိန်ခဲ့ရမယ်သူပါခင်ရဲ့ခင်လူမင်းလေးတောက်ကိုအကူကလှည့်စားပါမလားလှည့်လည်းမလှည့်စားရပါဘူးပြီးတော့လေအကူကခင်တင်တော့လည်းမလည်နာပါဘူးဘယ်လိုအခက်အခဲတားဆီးနေပဲရှိရှိအကူခင်ကြီးကိုရအောင်လက်ထပ်မယ်လက်ထပ်ဖို့လည်းကိုကြိုးစားမယ်။နောက်ပြီးအခုစကားခင်းယုံလိုက်ပါမယ်။ခင်းတို့ပြန်ချရအောင်နော်။ခင်းတို့ချင်းတနိုင်ပြန်ချပါစို့အကူရဲ့နော်ပြန်ညကြရင်ထက်လာခဲ့မယ်နော်တော်ပြီနောက်ဆိုအကိုဘာမှမတွေ့တော့တကယ်တကယ်ဘာလို့အကိုကလူဆိုးပဲခင်းကိုတိတ်နှိပ်စက်တာပဲချစ်လို့ပါခင်ဗျအဲ့လိုချစ်တာမျိုးတော့ခင်းချောက်တယ်ချောက်ပါလေခင်ကိုမင်းလည်းညကြရင်ထလာခဲ့မယ်နော်တော်သိပါပြီအကိုရဲ့လူကြီးတွေကြည့်လို့ရှင်ခက်ကုန်ပါအောင်မယ်အကိုဖေဖေနဲ့ခင်ဖေဖေနဲ့ကမတည့်ကြတဲ့ဥစ္စာပြဿနာတွေတက်ကုန်ပါအောင်မယ်လူကြီးချင်းမတည့်တာလေခင်ကြီးကိုကြီးကချစ်နေကြတာပဲပြီးရောပေါ့လက်ထက်ကိုလာခဲ့မယ်မလာနဲ့ခင်ထွက်မတွေ့ဘူးအဲ့ဆိုလို့ရှင်လည်းအိမ်ထဲထိဝင်လာခဲ့ရမှာပေါ့အမေမလာရလို့လားဟာဘာလို့မလာရရမှာလဲအကူကလေခင်းကြီးအိတ်ခမ်းဘေးမှာရှိတဲ့တစ်ပင်ကိုတွဲတက်ပြီးတော့မှခင်းကြီးခန်းထဲထိရောက်အောင်လာမှာဒါမှအကူကတစ်ပင်ထဲတိတ်ကျွမ်းတာနော်မလောက်ပါနဲ့အကူရဲ့နတ်ဖြန်တော့မလာပါနဲ့ဦးနော်အချင်းနေပင်းလေခင်းကိုဆက်သွဲလိုက်မယ်လေနော်အကူတကယ်နော်ဂရိအကူကစောင့်နေမှာဆိုအင်းမခင်းသွားရမယ်နော်ခင်ဖေဖေမလို့လန့်သွားတာပဲကိုကိုရဲ့ဟိုဟိုဖေဖေတို့ပြန်ရောက်ပြီလားယင်ပြန်ရောက်မရောက်မသိအောင်နေဘယ်တွေသွားနေရလဲတူတူပြောပါကိုကိုရဲ့ညှင်းနှက်လာပါပြီအိတ်ကြဆုံနော်နေပါဦးငါမေးတာဖြေစမ်းပါနေဘယ်သွားရလဲဘာလို့တာလဲဘဲမှလည်းမသွားဘူးဗ
ဘာမှလည်းမလုပ်ဘူးအဲ့မပြောလို့လမ်းဆင်းလျှောက်တာပါအဲ့ဒါဆိုအိရှိတကားထွက်ပါလားဘာလို့နောက်ပြီးတကားထွက်တာလဲကိုကိုကလည်းအိရှိတကားတော့ကိုကိုတချောင်းဖွေတချောင်းယူသွားတာလေဘယ်လိုလုပ်ဖွင့်ထွက်လို့ရမှာလဲဖွင့်ထွက်လို့ရတဲ့နောက်ဖွေးပါပဲထွက်ရတာပေါ့ထားပါတော့ channel ဆင်းပြီးလမ်းထွက်လျှောက်တယ်ဆိုပြီးတော့ငါပြန်လာတာတော့မသိဘူးလားဘယ်လိုလုပ်သိမှာလဲခင်ရဦးလေးထောင်းအိမ်လေးနားမှာပဲရှောက်နေရလေအိမ်ရွှေထွက်လျှောက်လို့ဖေပြန်လာလို့ခင်ကိုတွေ့လို့ရှင်ခင်စုခံထိမှာပေါ့အဲ့ဒါကြောင့်ကိုကိုပြန်လာတာလည်းမသိတာဖေဖေတို့ပြန်ရောက်မရောက်လည်းမသိတာနင်လိန်နေတာတော့မဟုတ်ပါဘူးနော်လိန်နေတယ်ထင်လဲဖေဖေတို့သွားတိုင်လိုက်လေခင်လည်းခင်သိမြအားလုံးဖေဖေကိုပြန်တိုင်ပြောလိုက်ကိုကိုတို့ကြတော့သွားကြည့်ရင်ရှောက်သွားနေပြီတော့ခင်က channel လမ်းလေးဆင်းလျှောက်တာတော့မယုံတင်ကပြောခံနေရတော့ပြီအဲ့တော့Samandai ye khongre ye ta modwe so chyo yo swe sate ma swe me sa bo bole re samandai ye khai ne de ye ta modwe so chyo yo swe sate ma swe me sa bo bole re de go long nei jo lo ya tong sa we yo ma pye bon sai la shi shi a che twe pye a the pin si si twe yu a ta lo no no sai chu re yi pyo nyo ma ri de wi wi ta mong lo na long yu ga ni di mo ma re sa we လေနိုးပြီလားပါမျက်နှာသွားတဲ့အနက်ဆာဆာနော်ဟုတ်ဘင်းညပြန်နေတယ်ဘေးဆောက်သွားတယ်တခြားဘယ်မှမသွားပါဘူးဖေကြော့မောင်စီပါပဲခါလဲကြော့မောင်စီပါလားအဲ့ဒါပြင်မလဲပေါ့ညဘင်းပြန်လာကြော့မောင်တော့ကဟိုအရင်တော့ကကြတော့ကြော့မောင်စီပဲသွားလေဖေသူလည်းပဲတွေ့တာညကကြတော့ခရစ်စမတ်ညဆိုတော့အဲ့ဒါတငယ်ချင်းတွေဆုံပြီးတော့ဝိုင်းဖွင့်လိုက်လို့နောက်ကြသွားရဲ့ဖေအဲ့တော့တော့ကြောက်ရတယ်လူကြီးလူကျူတော့တယ်ကွာဘုကဘာလို့ဘာမသိတာပဲစိတ်ပူကြတယ်ကွာကိုကောင်းမိုးရဲ့ဟိုရောက်တော့တငယ်ချင်းတွေစုံလို့နေမှာပေါ့တခါတလေပဲအမြင်မှမဟုတ်တဲ့ဟာကိုမင်းကအခုမှဒီစကားပြောနော်ညာတော့ငါပဲချက်ချင်းထွက်ပြီးတော့အပြင်ထွက်ရှာမလို့လူမင်းမဘိုင်ကနေလဲကြပြီးတေတော့မလို့နဲ့တောက်ထားတဲ့ရေတော့ဘယ်ရောက်တော့မှမသိဘူးကိုကောင်းမိုးရဲ့ကျမမှာသားဆိုလို့ဒီသားလေးတယောက်ပဲရှိတာကျမလူလုံးပြောစိတ်ပူကလွန်လာမလုံးမလုံးမလုံဘူးနောက်တစ်ခါဒီလိုမျိုးမဖြစ်အောင်တောင်းငါဆုံးမနေတာမင်းကအခုကရှေ့ကကာစီကာစီလုံနေတော့ငါပဲလုံချင်ပြီးပြောသလိုလိုတမင်သက်သက်အပြစ်ရှာပြီးပဲပြောသလိုဖြစ်နေတာပေါ့ကွာဒီမှာပါအကျိုးသိအကြောင်းသိအကုန်လုံးရှင်းပြပေးပြီပဲเนาะရှင်းတော်တော့အေး
ဟုတ်ပါပြီနော်နောက်ငါမပါတော့ဘူးနောက်ငါဘာမှဝင်မပြောတော့ဘူးဟုတ်ပြီလားဟုတ်ဟုတ်ကဲ့ပါခင်ဗျာမင်းညာကိစ္စအတမ်းမသာပါဘူးတကယ်လို့နောက်တစ်ခါကိုသာနောက်ကြမယ်ဆိုဖေဖေကိုကြိုးပြောတော့ပါမယ်ခဏတော့တက်တော့ပါနော်ဆက်ဆက်နော်你怎么没有把我老塞几年罢了没有那不要让我们凶路了我来表演了我有无言没没有雷你的拉路拉几年给阿斯人哦地下大几个对吗我雷你的拉拉没有变我阿曼你表演的时候没地了给下几ခင်ခင်ကြီးอ่ะအိမ်ထဲကနေပြီးတော့မင်းကိုဘယ်သူမှမသိအောင်လို့လာတွေ့တယ်ဖြစ်နိုင်ပါ့မလားကွာနေတယ်မို့လူကြီးတွေတယောက်မှမသိအောင်လို့အိမ်ထဲကဘယ်လိုထွက်လာအဲ့ဒါလည်းမဖြစ်နိုင်ဘူးအေးတကယ်လို့ဖြစ်နိုင်နေပဲထောင်းကွာချိန်ဆောင်ကြီးရရှိသေးရဲ့လေသူ့ကိုကြော်ပြီးမင်းကိုဘယ်လိုလာတွေ့ရလဲကဲမင်းပြောတဲ့သူတွေတယောက်မှမရှိတော့သူထွက်လာလို့ရတာပေါ့ကွာတယောက်မှမရှိနေတယ်မို့သူတို့ဖေသွားလို့ဩဟိုခင်ခင်ကြီးရဲ့အဖေနဲ့အမေကခရစ်စမတ်ညစာစားဖို့ဆိုပြီးတော့တွားတယ်။သူ့ကိုခင်မောင်ညိုကတော့ဟိုတငယ်ချင်းတွေတောက်ကြစားကြအောင်ဆိုပြီးတော့ထွက်သွားတယ်ကွာ။အဲ့မှာချန်ဆောင်ကြီးကဥအောင်ခန့်တို့ကောက်အောင်မောင်းပေးဖို့ဆိုပြီးလိုက်သွားတာ။သူ့အဖွားနဲ့ကလေးတွေကတော့ညစာစစောအိတ်တယ်ကွာ။အဲ့ချင်းသူထွက်လာတာပေါ့။ကဲမဖြစ်နိုင်ဘူးလား။ဘင်းပြောသလိုဆိုရင်တော့ဖြစ်နိုင်ပါလေ။ဒါပေမဲ့ခင်ခင်ကြီးလိုလူမျိုးတွင်းရိုးတယောက်ကလူမျိုးချင်းတွေတော့လာပါမလား။ဟာညိုးရရတာတွင်းတွင်းဖြစ်နေတယ်ကွာသူ့ရဲ့စိတ်ကကြတော့မီးကောင်ပေါက်အပြူပြန်းစိတ်ရင်ခုန်စိတ်ကစားတဲ့အရွယ်ဘယ်သူဆိုဒီလိုကိစ္စမျိုးတော့စမ်းတတ်ချင်ပါပဲလေကွာညောင်တိလားခင်ခင်ကြီးရတဲ့ခဲ့အရင်လေးကွာဟုတ်ငါလက်ကလေးကိုလည်းကင်လဲကင်လဲကွာကြောက်နေတာကွာသူကဟုတ်လားအဲ့နဲ့ငါလည်းသူ့ကိုဖတ်လိုက်တယ်ဖတ်လိုက်တော့လည်းငါ့ကိုယုံတော့တာပဲဟိအဲ့နဲ့ပါလေသူယုံလို့မရအောင်ဆိုတော့ငါတဘာလေးကိုကြင့်နေအောင်ဖတ်ပြီးတော့အနံ့ဖို့ရွာချလိုက်တာကွာ။ဟော။နောက်ဆုံးတော့သူငါရင်ကိုရောက်လာတာ